ဥဒမငါရဲ့တပည့်တွေအာငါရဲ့ဝေယဝိဆာတွေကိုလှုပ်ပေးနေဒီကောင်းတွေတော်တော်ပြန်မှန်းနေပြီအဲ့တော့မင်းဒီကောင်းတွေကိုနင်းနှိပ်ပေးလိုက်ပါဗျာမင်းနားလေးနေလားဒီကောင်းတွေကိုနင်းနှိပ်ပေးလိုက်လို့ပြောနေတာအေးဒီကောင်းတွေကိုနင်းနှိပ်ပေးပြီးရင်ငါအပြင်းပြင်းအောင်တစ်ခုခုလှုပ်ပြစမ်းကွာမင်းကတတ်လားဗျာဟာဒီကောင်းတော်တော်နားလေးတဲ့ကောင်းပဲကွာဟေ့ဒါဓမ္မလာထိုင်စမ်းဟေ့ဘာလုပ်တာလဲကိုင်းညောင်းမယ်ဒီဘက်လာထိုင်လို့အောက်မှာဆင်းထားအကိုစင်းတယ်အဲ့လိုမလုပ်ပါနဲ့ကွာမင်းကိုနှိမ့်ခိုင်းနေဆိုဟုတ်တော့တော့ရှိသေးတယ်ဒီကောင်လေးကြတော့မင်းရတယ်မင်းကိုကြီးစားစီထားကွာဟေးကျွန်တော်ဒီကောင်ကိုအလကားခိုင်းမှာမဟုတ်ဘူးနှိမ့်ပြီးသွားရင်ဒီကောင်လေးတားပြီးစားဖို့အတွက်နှစ်ရက်စာသုံးစလုံးတော့တခါလေးပြေးလိုက်ပါအဲ့လိုပတ်စံပေးပြီးအနိုင်ကျင့်ခိုင်းတာမျိုးဘယ်လိုမှမအောင်မြင်ဘူးမိမလူသွားတယ်အများကြီးပဲအဲ့လိုပတ်စံပေးပြီးတခါမှအနိုင်ကျင့်မခိုင်းဘူးမင်းကငါလည်းမခိုင်းတော့ဘူးတပြားမှလည်းမပေးဘူးမင်းသွားတော့ဟေ့သွားတော့